စီပင်ကကောင်လေးကသူတို့ကိုပြောတော့တင်းသွားပြီလေငါကမင်းစီကဘာမစားထားတာမရှိဘူးမင်းငါတို့ကိုအဆက်ခွဲเสียမလိုဘူးတဲ့အလိုပြောတော့ဟိုကောင်ကငါကမင်းကိုအဆက်ခွဲနေတယ်ပေါ့ဟုတ်လားမင်းပြောနေတာတွေကအဲ့လိုအတိတ်ပဲရနေတယ်မဟုတ်ဘူးလားအလိုပြောတော့ဟိုကောင်ကလာခဲ့ဆိုပြီးလက်ရက်ခေါ်ပြီးတော့လက်ပြန်နဲ့ရိုက်ပြီးတော့ကောင်လေးကပြန်လုံးမဲ့ကြံတော့ဟိုကောင်ကလဲလို့ပြောတော့အဆောင်တွေကရောက်လာပြီးတော့တခင်လေးကိုပြဿနာရှာရဲတာဘသူလဲတဲ့အလိုပြောတော့ဟိုကောင်ကဒီရှိကကောင်ပဲတဲ့အဲ့ကောင်ကိုအပြင်ဆွဲထုတ်ပြီးတော့ဖေနိုးရိုးချိုးပလွေမှုတ်ပေးပါတယ်ဒီကောင်လားမင်းတင်မယ်ဆိုပြီးပြောတော့ကောင်လေးအမေကတော့ကြောက်နေတာပေါ့အဲ့တော့ဘေးကစီပင်ကကောင်လေးကထပ်ပြောပြီးလေအဲ့ဒီကကောင်ကအရင်ကျွန်တော်ကိုစထိုးတာတဲ့ဟုတ်လားသူကမင်းတို့ကိုဝင်ခွင့်ပေးထားတာတောင်ကန်ကောင်းမင်းတို့ထွက်သွားလိုက်တော့တဲ့စော်ပြစ်ကောင်လေးကမင်းတို့ကောင်တွေကကန်းနေပြီပဲအလိုပြောတော့ဘသူပြောလိုက်တာလဲတဲ့ငါပြကောလိုက်တာမင်းတို့ကောင်တွေမင်းတို့ရဲ့သူလေးကိုတောင်မမှတ်မိတော့ဘူးလားတဲ့ဗာမင်းကဟုတ်လားမင်္ဂလာပွဲကျင်းပါဖို့ဒီဟိုတယ်တစ်ခုလုံးကိုဘိုးကင်းလုပ်ထားတာငါအပြင်ဘယ်သူရှိမှလဲတဲ့အဆောင်ကဟားတဲ့လေဒီကောင်ပါတွေပြောနေတာလဲဆိုတာတော့နောက်ပိုင်းမှာတင်ပေးမယ်ဗျာကောင်လေးကမင်္ဂလာပွဲကျင်းပဖို့ဒီဟိုတယ်တစ်ခုလုံးကိုဘိုးကင်းလုပ်ထားတာငါအပြင်ဘယ်သူရှိမှလဲတဲ့အဆောင်ကဟာမင်းကိုမင်းဘယ်သူထင်နေတာလဲဝမ်မီသားစုရဲ့အမွေဆက်ခံသူကမင်းမဟုတ်ဘူးမင်းညီပဲတဲ့မင်္ဂလန်ဘေးကစီပင်သမားပဲဘာကောင်မှမဟုတ်ဘူးဟိုကောင်ကဒီကောင်နဲ့အချိန်ဖြုံးနေတာတွေကိုရက်ပြီးတော့သူ့ကိုဖမ်းပြီးတော့ညှင်းဆဲမယ်တဲ့အဆောင်ကဟုတ်ပြီးဒီကောင်ကိုဖမ်းလိုက်ကြအဲ့ချိန်မှာသူ့အမေကစိတ်ပူနေတာပေါ့အဲ့ချိန်မှာစီပင်ကကောင်လေးတွေကရှေ့ကနေဝင်ကပေးပြီးတော့ဝမ်ရှိကိုထိရင်တော့မင်းကိုနေကိုတိုးတွေအသေးပဲတဲ့မင်းသူကိုဖမ်းရင်ငါတို့ဘက်ကအသေးကြီးပြန်ချမှာငါတို့ကဘာအဆင့်တန်းမှလည်းမရှိဘူးဘာအာဏာမှလည်းမရှိဘူးဒါပေမဲ့ငါတို့ကိုစော်ကားရင်တော့ငါတို့ကပြန်တီးဖို့အဆင်သင့်ပဲတဲ့လေအလိုပြောတော့ဟိုကောင်ကခွေးကောင်တွေမင်းတို့ငါလမ်းမှာလာရှုပ်နေတာပဲရတယ်ငါမင်းတို့ကိုငါရဲ့လူမိုက်တွေနဲ့ဖုံးဆက်ပြီးတော့ရိုက်ခိုင်းမယ်တဲ့အလိုပြောပြီးတော့ဖုံးဆက်ပြီးတော့ခုစီယိုနာဟော်ရဲကိုခုလာခဲ့ဒီမှာငါပြဿနာဖြစ်နေတယ်တဲ့ဖုံးပြောပြီးတော့မင်းတို့ကောင်တွေကိုအသေးရိုက်တက်ခိုင်းပစ်မယ်ငါဘာကောင်လဲဆိုတာစောင့်ကြဤနေလိုက်တဲ့ကောင်လေးကငါတငယ်ချင်းတွေဘေးဖယ်ပြီးအောက်ကိုဆင်းနေလိုက်သူကြည့်ရှင်းမယ်ဟိုကောင်တွေရောအကုန်ဆင်းဆိုတော့အကုန်အောက်ဆင်းကုန်တာပေါ့ကောင်လေးအမေကလည်းတားရမဖြစ်ပါနဲ့တော့အမေတို့ပြန်ရအောင်ငါသားကိုစိတ်ပူတဲ့ဘာညာတွေပြောနေတာပေါ့ကောင်လေးကလည်းရတဲ့အမေစိတ်ပူနေတဲ့ဟိုကောင်ကဟျောင်ငါရဲ့လူတွေလာရင်တော့မင်းအတေပဲတဲ့မင်းသမင်းဝအောင်စားထားတဲ့အဲ့ချိန်မှာကောင်လေးရဲ့တက်တော်ဆောင်ကရောက်လာပြီလေဆရာဝန်ကျွန်တော်နောက်ကျသွားတဲ့တောင်းပန်ပါတယ်ကောင်းလေးကြရပါတယ်နိုင်ငံကဘာတဝမ်းကနိုင်ငံကောင်းဆောင်တွေနဲ့ဩဇာကြီးမားတဲ့သူလေးကြီးတွေကမင်္ဂလာဆောင်ကိုလာခြင်းလို့တဲ့သူခွင့်ပြုပေးလိုက်ရမလားတဲ့ကောင်းလေးကရပါတယ်လာခိုင်းလိုက်သူတို့ကငါရဲ့အတိမိတ်ဆွေတွေပဲကောင်းပါပြီတဲ့ဟိုကောင်ကနေပါအောင်ခုနကသူပြောလိုက်တာနိုင်ငံကောင်းဆောင်တွေနဲ့သူလေးကြီးတွေကသူမင်္ဂလာဆောင်ကိုလာမဟုတ်လားတငယ်ချင်းတို့ငါအိမ်မက်မက်နေတာဟုတ်လားတဲ့ဝတ်တခင်လေးမင်းကြတာမှန်တယ်တဲ့သူတကယ်ယူနေပြီတဲ့သူကိုသူငကားအေဂရီရဲ့အတိမိတ်ဆွေလို့လဲပြောသေးတယ်သူမကြခင်အဆက်ကွဲလိုက်မယ်တဲ့ဟာဟဲ့လေနောက်ပါဖြစ်သွားမလဲဆိုတာတော့နောက်ပိုင်းမှာတင်ပေးမယ်ဗျာ